င်္ဂလာပါရှင်ဖေဖော်ဝါရီလ19ရက်နေ့အတွက်မူလဝတ္တခမှန်ချက်တွေရောတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖန်ယူရရှိထားတဲ့ကျိုးတိမ်ပေါ်ကြီးမဲ့ဆိုရင်တော့ကပ်ပီကလန်ပြင်းနဲ့ဘင်္ဂလားပင်လယ်ရောတောင်ပိုင်းတို့မှာတင်တင်းတင်းရနေတင်ထူရနေပြီးတော့တံမြင်္ဂပင်လယ်ရောမှာတော့တင်နေငယ်ဖြစ်ထွန်းနေတာတွေ့ရပါတယ်။မြမပင်လယ်ရဲ့ခမှန်ချက်ကတော့မြမကယ်ရန်ရှောင်းနဲ့တောင်ပင်လယ်ပင်တို့မှာလိုင်းနေငယ်ရနေလိုင်းအတန်တန်ရှိနေပါတယ်။လိုင်းမြင့်နေရတော့၄ပြရနေ9ပြလောက်မြင့်တက်နေပါတယ်။မူရတော်နိုင်မှုခမန်းချက်တွေကတော့စကိုင်းနဲ့ထပ်ပိုင်းတလင်းသားဤတိုင်းကချင်းမြေတို့မှာရောက်ပကြောင်မူနဲ့ငယ်ထဆောင်ရနိုင်ပါတယ်။ချမ်းမုတ်တိုင်းဤရာဤတိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာတည်တန်းတဲ့ဖြစ်ထွန်းနိုင်ပြီးတော့ချမ်းမြေနယ်တိုင်းတွေမှာတော့အများဖြစ်တဲ့အနေနဲ့လုခမန်းထားပါရရှင်။နေပူချိန်ခမန်းချက်တွေကတော့အမြင့်ဆုံးပူချိန်အနေနဲ့မကွေးတိုင်းမှာ34ဒီဂရီစင်နီဂရိတ်ဝန်ချက်လောက်ထိမြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်တိုင်းမှာမြို့ရာကြီးတွေမြို့ဝတ္ထခမန်းချက်တွေကိုလည်းတက်ဆက်ပြီးတော့